ကဲဒါတော့ဒုတိယပွဲပါနော်ဟုတ်ပြီဒါတော့ဒုတိယပွဲပဒါဒုတိယပွဲပါနော်ပါပါပြီ၄တော့ကောင်းကစားသမားတယောက်လို့ကျွန်တော်မြင်မိပါတယ်ဟဲ့ကျွန်တော်ပါပဲကျွန်တော်ပြီးမှပွဲပြီးမှပြီးမယ်အခုကဒုတိယပွဲတော့စားပြီနော်မယူတော့ဘူးမလားမယူတော့နဲ့ဟုတ်ပါကွာအေးမယူတော့နဲ့လို့ပြောတာအခုမှလောပဲရှိတယ်ရပါပြီဟုတ်ပြီဟုတ်ပြီဝါနာရှင်တယောက်က4000ဆူချနေတယ်ခဏလေးပတ်သက်တော့နောက်မှယူနော်โอเคရုပ်ပြပါတယ်โอเคဟိုညီလေးတော့ပါလို့ဟိုညီလေးတော့ပါတော့ပไม่ได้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 ไတကယ်ပါတကယ်ပါတကယ်ပါနော်ဒီပွဲတွေကတော့တကယ်အံ့ဩဖို့ကောင်းတယ်တကယ်ပါတကယ်ပါနော်အံ့ဩဖို့ကောင်းပါလိမ့်မယ်နော်ကျွန်တော်သာသူ့မြန်မာဆိုကျွန်တော်မကစားတော့ဘူးပြန်နော်တကယ်အံ့ဩဖို့ကောင်းပါတော့အဲ့ဒါတွေပြီးမှရှင်အဲ့ဒါပြီးမှရှင်ကဲဒီပွဲပြီးတော့ကျွန်တော်တို့ပွဲပါနော်ဒီပွဲပြီးတော့ကိုကျွဲ့ရဲ့ထွေးငယ်ရဲ့နော်ကောင်းကောင်းရဲ့ရာစာကြီးရဲ့နော်ဒီပွဲပြီးရင်အပေးလို့ရပါတယ်ဗျာနော ¡Vamos a ver, ¿no?3-2ပါเนาะ3-2ပါ
တတိတူးပါဗျာနော်လွဲပြီးမယ်နော်ကိုတို့သူကတော့သုံးမက်ပါနော်ကောင်းကတော့နှစ်မက်ပါဗျာနော်ကြေကောင်းတာယာထိုင်းလာတယ်ကိုထက်လင်းကောင်းပါလေဗျာနော်ကဲကောင်းကဆက်ပြပါແກ່ກູຕາຕົງລົງກ່າຍຕັດແລ້ວຢ່າເນາະແກ່3 2ບາແບບຢ່າເນາະອັມັດກະບໍ່ຕັດບໍ່ຢ່າເນາະ3 2ບາແບແກ່ຈົກເລສັບໄປບາແກ່ໂທດແດ່ໄລບີ້ຢ່າແກ່4 2ບາເນາະແກ່2 4ບາကဲကောင်းကောင်းစပ်ပြပါဗျာနော်ကဲသူကတလုံးထောက်ထားတယ်ချုပ်လေးတာယာပိုက်ပေါ်မှာလူကိုင်းနေဗျာဟိုဖက်ချမ်းကြတယ်သူကကျတော့3 4ပါနော်ဟုတ်တယ်ဟုတ်တယ်ဒီနာတော့ကွာကဲလက်လူတယ်ဗျာ4 3ပါအချင်းအချင်းအချင်းခလေးနော်ပါပါခလေးနော်အပြင်းမွေးလာအမလေးကိုချလို့ဆက်လာတယ်နခါရှင်းဖြစ်မလားမောင်နှခါရှင်းပြမယ်ချိုက်โอเคချိုက်ဆီစေမလို့တော့နှခါရှင်းပြရအောင်ဒါတော့ဆက်ရတယ်ဘလို့ဘလို့ချက်ထားတော့လေနိုင်ရက်ထားတော့လေကျဒီမှာကျွန်တော်ကျွန်မဘယ်ကြီးအင်းကြီးတော့မဝင်နိုင်ဘူးလေထက်မင်းရတကယ်ကောင်းလို့ပြန်တော့မထင်ရဘူးပြန်တော့ဟမ်ရက်မောင်းလဲကောင်းတော့အပပလေးပါအုံးတော့တော့ပါကဲသူတော့တလုံးထုတ်ထားတယ်ပြန်နော်လူခိုင်းတယ်ဗျာเนาะထက်လူခိုင်းတယ်ဗျာထက်လူရဲ့နေရာမှာတော့ထက်လျင်ပြန်မတက်နိုင်တော့ပါဘူးဗျာเนาะဟောရပါဘူးလုံးဝပါညင်တော့ဟောဒီကောင်လေးညစ်ကစားကဲချုပ်လေးစပ်ပြပါအမပွဲကောင်းပါလို့ကဲအောင်းလိုက်တာเฮ้ยเฮ้ยအားလုံးတော့ရပါကဲတော်ရည်เนาะကောင်းကောင်းအဲ့တော့ပြလိုက်ရတာတို့သားကဲကောင်းကောင်းဆက်ပြပါလို့ထိုးရတယ်ဗျာနော်အာရတလုံးထုတ်ထားတယ်ချုပ်လေးတမ်းပေါ်မှာလူခိုင်းတယ်ဗျာချုပ်လေးကတော့တမ်းပေါ်မှာပဲလူခိုင်းတယ်ဗျာနော်ဟေးဒါလေးမင်းတော့ဘာလုပ်လိုက်တာဗျာအဲ့တော့လက်နာနေလို့ဗျာနော်လက်များတာမနာရင်တော့ချင်းလုံးကအရေထွက်အောင်ရိုက်တယ်နော်မာလာဝေးဝေးတယ်ဗျာနော်ဟုတ်ဟုတ်ကဲမတူဖိုးဟောပါမတူဖိုးဟောပါဘာလို့ပြောပြောင်းမလိုက်နာရဲလက်နာလေးလူကိုကြည့်အောင်လက်နာလေးလူကိုကြည့်အောင်ရိုက်ပေါ်နေသေးတာလေตอไลดอกูมินไดตอไลดอลุตอไลดอชะมากูนี่จนเนปีนชะมากูนี่ชะมากูนี่เอ๊ะอะโลไปขึ้นเนี่ยขึ้นเนี่ยดีเนี่ยก็ไม่มีเว้ยนายใส่มซูเนาะကဲတော်ရေဗျာပိုက်လိုက်ဒီနေ့ကိုမင်းသားကြီးပြပြနေပြပြနေပါလေရပါလေလို့ကဲပါကိုရေကိုမောနေပါပြီလို့ရေးလေးပါလေတောက်ရော့တောက်ကိုရေတောက်ပါလားကိုရေလက်လာလားဟုတ် Wi-Fi ပြတ်သွားတယ်ကျွန်တော်တို့ဒုက္ခတွေရောက်ကြည့်အောင်ဟမ်ကျွန်တော်ဟိုအကျဲတို့ Wi-Fi ပြတ်သွားတယ်ကျော် line ကကျော်ဖုန်းတော့ line လုံးလို့မရတော့
လက်နာနေတော့ဒီကောင်မနေ့ခန့်နေတဖက်အောက်ကြကြီးသူစောတာလက်မလုံးအောက်ကလုံးအရင်မလုံးလားဒီပါစောတာတို့တာတပွဲတို့ခန့်နေရပြီးရင်ဘလောက်တော့နာလိုက်မယ်ဘာသာရှုံးပါဆိုတော့တင်းခန့်ไฟโฟวะมันก็แล้วอะไรอ่ะลูกพี่มึงงงจริงแล้วเนี่ยเดี๋ยวเท่เลยสุดากูอีพ้องว่าเท่ดาดิตรุบักก็จ่าไลน์ก็ไม่ได้ไปเฮ้ยตุ๊ดได้กูตุ๊ดได้ใช่เลยยาวเลยก็มาท่องหน่อยงี้เนี่ยกระโดดดิบาเนี่ยตีนๆมันตัดหน่อยเออตัดหน่อยเนี่ยเอาจริงไม่รู้นะจริงอ่ะอจ้อดิบาตรงท่องตัดล่ะเนี่ยล่ะปาบรอล่ะครับกังๆเฮ้ยดันเล่ยาวจะไม่กินเนี่ยดันเล่ยไม่ได้มาအာရောနော်ကိုတက်နေလက်မကောင်းလို့ဒါနော်ဆောဆောနိုင်တယ်တိတ်တော့မနာဘူးဟေးဘယ်လိုကိုင်နေလဲဟာအောင်စေးလာလာအောင်စေးလာလေကဲစစ်ဖိုက်ပါနော်စစ်ဖိုက်ပါကဲဖိုက်စစ်ပါဒီမှာရေဘူးလေးရှိရလေညီလေးဒီမှာရေဘူးနှစ်ဘူးအောင်ရှိတော့ကဲစစ်အောပါဘောရဲကွာစစ်အောပါမဆဲပါနဲ့နော်မဆဲပါနဲ့ဟုတ်ပါကနော်ဆဲလို့မရပါဘူးဆဲလို့မရပါဘူးဆဲရလို့ခံပါနော်ဝါသားပါလားလားကဲလမ်းကကောင်းကောင်းရလားဗျာကြည့်လို့ရလားပြောပြကြပါအောင်တယောက်လားကဲစစ်အောပါပဲနော်အချင်းအာရနိမကြည့်ဘူးမကြည့်ဘူးဟောလီကားလေးနဲ့တာရရဒီမလေးလီကားလေးအရှယ်ပဲကဲစစ်အောပါဒီမလေးလီကားလေးအဲပြန်ချိုက်လာပါစစ်အောပါပဲဗျ7 7ပါဒီကပြန်ဆွဲဒီဆွဲအဲနည်းတဲ့တတိမဟုတ်ဘယ်ဘက်ကဆွဲလဲဒီဘက်ကဘူဘက်ကပဲမလားဘလူနဲ့ပြန်ဆွဲချိုက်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 ဘယ်ဘက်လားလာလာတင်လာပါရမရရတော့အဲ့တော့ပါဟုတ်ကဲ7 over เออก้าวไล่ได้ซับเลยถั่วตัวไปเลยเนาะซับเลยโอเคก้าวมาเลยมายาลีนี่ถูกแล้วได้แล้วขึ้นมาแล้วโอเคเอาบ้างล่ะเอาบ้างมั้ยล่ะก้าวลงไปเนาะเออก้าวเลยเนาะก้าวๆซัดไปแล้วเบรีไปทุบไปเลยเออติ๊กตักซัดไปป่ะลุเลยเปียอ้าวพอมาแล้วซัดอีกพอแล้วมานะวะชาวนาวะก็ตัวนาวซวยกดทันลีนาวซวยเดี๋ยวมาถอดออกมาไม่ว่า
ဆဲပဲအောပါနော်ဟိုမင်းလေးကထပ်ပြီးပါပြီကဲဆဲပဲအောဆက်ပြီးချိန်ပါပဲနော်7 over ပဲเนาะ service chain ပါ7 over 7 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 over 7ကျဲရာတုံးလေးငြိမ်နေတာငြိမ်နေပါဆိုတာဟေးအမလေးလိုက်ကောင်နည်းနည်းတော့ကျင်းသွားထဲကောနည်းနည်းဆုံးကျင်းပါဘာလို့ကျွန်တော်တို့အဖွဲ့ရဝန်လုံးတက်လို့ရအောင်လုပ်ပေးထားတာတိုင်ရစိမ့်ဘာသာလေးတော့ဘာသာကျွန်တော်ပြရာနာဝိုင်းလားနာဝိုင်းလားဘယ်တည်းရစီစီစီလေးတော့ဆုံးပါဆုံးပါအဘိုးတွေမပြောနဲ့အဘိုးဒီဘက်ကိုမလာနဲ့ဟုတ်ဒီဘက်နဲ့ဒီဘက်ကိုမလာနဲ့တက်လင်းရတော့ခြေတော်ထက်နာပါဗျာကြီးကနော်မလာနေလို့ပြုံးလေမင်းလေးစီရလာခင်ငန်းလေးပူတာမနာပြောရင်ကျွန်တော်ခင်ဦးကနေညာတော့အခုပွဲတွေဆက်ပြောင်းတက်ပါ යි ဆိုမဟုတ်နောက်ပွဲနောက်တစ်ပတ်ကြာချွမ်ဘူလီချက်ဆက်ချွမ်ဘူလီပဲဆက်ပြီးအဲ့တော့ဟောင်းလာတယ်ဟောင်းလာတယ်ညချောင်းလာချောင်းပြီပေါ့အလုံးမဒီကပြည့်သုံးတော့ဆွဲတုတ်လိုက်ပဲ။မရှိလို့လေမင်းရဲ့မင်းဘက်မှာဘာမှမရှိတာ။မရှိသေးတာ။မရှိဘူးလေဒါလေးက။ကိုစည်းကွဲဆိုရင်အရင်ကမဆောင်ဘူး။ဟမ်။မသိဘူးကြာအခုဖုန်းကမှကြိုက်တာတော့ယူကွာ။ဟဲ့ကြီးရဲ့။မုံဆိုးမလင်းငယ်နေပါဘူး။ဘယ်ဆဲပါ over ။ကိုတော့ဦးတဲ့ကျွန်တော်တို့ဘွဲရှိသေးလား။ဒီဘွဲပြီးကျွန်တော်တို့ဘွဲပါပဲနော်။ကိုကြည့်ရထွေးငယ်ရယ်နော်ဒီဘက်ကကောင်းကောင်းရယ်ရာစာကြီးပါနော်ပါစားအောက်ခံပါနော်ပိုက်9ပြီ8ပါစားကောင်းကောင်းနဲ့ကိုကြည့်နဲ့ချင်းစော့ပုံချက်ဝဲဝဲဟေးမကဝဲလေကဲနိုင်အိတ်ပါနော်ပြေးတယ်ပြေးတယ်လေတော့လို့ကွာရမလားလို့ပြောကြည့်တာလေ။ဘာချေလေးသိမ့်မကောင်းဘူး။မင်းပါပြီလား။မင်းပါဘဝပြတ်တော့မယ်။ iPhone လေးပြုတ်ပြီ။ညီလေးဒီဖုန်းလေးတွေ့ပြီးအောင်။ဝေး။ iPhone လေးပြုတ်ညီလေးဒီဖုန်းလေး iPhone လေး iPhone တော်ပြင်းနေ။အား100ကျော်နေ။100နှစ်လောက်ရှိတယ်။ထုတ်လိုက်တော့ရတယ်။ရတယ်။မီးအောင်ပါဟာလမ်းတော့နေတော့ချင်းတလုံးဆယ်ွားတယ်เนาะကောင်းကောင်းတို့ကပြီးလွားနေတော့ချင်းတလုံးဆယ်ွားတယ်ကဲ9 over ပါကိုယ်ဘယ်ဖြစ်တာလဲပြည်ကြီးရုံမှာဟုတ်ကဲ့ကိုယ်ဒီဟဲ့ဆေဝပြန်ပြီးတော့ပြီအဲ့ဆေဘူးဘော
့ဘေးကြီးမရှိတော့လို့ကျတဲ့နိုင်ပါဘယ်တော့မှဒုဘကအမကလေးတမက်ပဲကြောနိုင်တယ်ကိုကြည့်ရလားကြည့်ကျေးဇူးတူအားလုံးတယောက်ချင်းရိုင်းမင်္ဂလာပါဗျာနော爸爸你聽說這些不可以買了爸爸那豬呢爸爸那豬呢這堆奶吧吧喏9 12ပါဘာမှလာမလို့မလာလေဒီပွဲမလို့ပွဲပဲမလို့ပွဲပဲဒီပွဲပြီ4000ခဏလောက်ကိုဟိုတလေးကိုသွားပြီးပတ်စံပြောင်းအေးကျွန်တော်4000ပြန်ပြီးမယ်အယူမှတ်ထားလိုက်ပါစီကဲဘယ်နေ့ပတ်စံနေအမြင်ရှင်းလဲ11တွဲပါနော်မှတ်တယ်ဒီပြေလိုက်လာတယ်တွဲ11ပါဘူးဘာမှမဟုတ်ပါဘူးရာယူပါဒေကဲတွဲ11ပါလုံးမကောင်းကောင်းလဲဇော်ကြီးဘုံသားသားထားလာပြီဖုတ်ဖက်ဖုတ်ဖက်နဲ့ကန့်လုံးမမလို့ဘုံပါလေကိုကြီးညပွဲတိုးလို့ရတော့ပါဘူးဆိုတော့ဘိုက်ဆဲလာလို့ပါလိုင်းမတူတာရတော့ပါဟုတ်တယ်တော့လိုက်လေးသက်သက်ပဲလိုက်ပဲလွှင့်သွားတော့မယ်လမ်းမမြောင်းနဲ့လမ်းမမြောင်းနဲ့ညီလေးလမ်းမမြောင်းနဲ့ကဲကောင်းကောင်းတက်တဲ့နေရာမှာတော့ဥစ္စာဘရောညိပါပါတယ်နော်ဘရောညိပါပါတယ်နော်ဥစ္စာကတော့မြင့်ပါတယ်ဘုံတော်မှာပြစ်ချတာဖြည်းဖြည်းဝကိုရဲ့ဒီမှာလဲဆုံးနေတာလို့ပြပြပေါ့ဟိုကျော်ရလဲဒီကနေပါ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 အဲအဲဟိုအဲ့ဒါအဲ့ဒီပါမရေမကြီးအဲ့ဘောကရေမကြီးဟောဒီဟုတ်လဲပါမှာနော်
ဲ့တွဲဟုတ်ပါပြန်ဆင်းသွားပါပြီเนาะจุဆင်းသွားပါပြီဗျဟုတ်ดีပါဟုတ်ပါမင်းဟာလေကဲလဲပန်းတန်းပါကဲကောင်းကောင်းဆက်ပြပါ11တန်းပါเนาะဂျူးစင်မှတ်ပါဗျကဲသူက3လုံးကင်တက်တယ်ကောင်းပါတယ်ဗျာเนาะတော်ဟုတ်တယ်နတ်ပါလာကောဟိုမှာအတူကနတ်သားဆုံးငါတို့ကနတ်ပြောင်ပါလေကွာကဲသူသားဆက်ပြပါကဲ12 over sorry ပါเนาะ11 over ကိုကိုကိုတော့ဘာဒီမန်းဖြစ်လို့ဖြစ်မလဲတော့မသိဘူးကဲလေဘာအော်ဆာဗစ်ချိန်ပါဗျကဲပိုက်မချော်ပါဘူးเนาะတိကဆာဗစ်ရဘယ်ဘူးနိုင်သွားပထမကောင်းကောင်းတို့နိုင်သွားပါတယ်เนาะကောင်းကောင်းတို့ထက်လင်းတို့เนาะနိုင်သွားပါတယ်အခုတော့တွဲ11ပါဝေးပါတယ်เนาะဟုတ်11ပါဆက်ချောက်သွားပါတယ်ကောင်းကောင်းနောက်ဘက်ဘောလေးရှိပါသေးရဲ့เนาะကဲ11ဟုတ်ပါဒီနချောက်ပါတော့ကောင်အရာတိုင်းရောဆက်လေးမီပရိုတိုင်းကြီးပေါ့ဘာအဆိုင်ကငါတက်တော့မိတယ်အေးဟမ်ဟောမြေတော့ဆိုင်ကငါတက်တော့မိတယ်လို့ဟ
ฮะกันโซ่ละมีไอ้ไตล์ญาติน่ะตะบะจูละดิน่ะฉ่าออกบ่เนาะเปเลเวลหอบบ่ตายอกขอละบ่ละเนาะมีน่ะมีน่ะซันน่ะกันน่ะตุ๊ดะนี่ช่างคนละเปคนละเปฮะกงโจละอไซจ่อตุ๊ดะจ่อมีกงตาตัดชินน่ะฮะ เต็มตาเต็มมาตาโอเคใช่ดิแต่แม่คู่เราหมดดูอย่ามึงลาตัวอย่ามึงมาดิเดี๋ยวกูเปลี่ยนซะไปเนาะชุบเลยซะไปทุ่มมาวะงาเสียเนี่ยไปแล้วไม่ขึ้นมาค้านเลยไล่ละไปลูกลุดเด้โอ้ เว้ยเว้ยเว้ยเฮ้ยมายามเราต้องไม่สู้อีกแล้วเฮ้ยเอาดีกว่าไม่รู้หายเลยเว้ยเลวมาเฮ้ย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  เก็บไว้เหรอเนาะดูไว้พี่เหรอยาซาอีโร่ป่วยชื่อว่าเนี่ยวะเลยนักข่าวย้ายดากว่าแต่เบี้ยงๆเนี่ยใช่ๆด้วยถ้าผมไม่ดูนะเนี่ยโอ้ ไปเนาะแล้วก้วยเป็ดเนี่ยกองๆแท้เลยอ่ะนายยัดชื่อตัวไปเลย